မင်္ဂလာပါရှင်2023ခုနှစ်ဩဂုတ်လ29ရက်ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG ပြည်တွင်းသတင်းကောင်းစင်တွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်အရှိတီမောသံမနဲ့မိသားစုတွေကိုမြမပြည်မထွက်ခွာခိုင်းနေလို့ရဟနိုင်ငံတကာမျက်နှာစာမှာစစ်ကောင်စီအတွက်ရှက်ရစီပြီးဂုံတိတ်ခါမဲတဲ့လို့ရဖြစ်တယ်လို့ယာယီသမရဒူဝါလက်ရှိလပြောကြားတဲ့သတင်းဂျမစီယုတ်စုမှကိုဝင်ဆောင်မျိုးသမီးတူဦးဟာအထမပြုခြင်းကလေပင်လှီတက်ပြက်ခဲ့တဲ့အပြင်စစ်ဆောင်ပြည်သူအမျိုးသား၃ဦးအားလေပင်လှီတက်ပြက်သည့်ဖြစ်စဉ်ကို IAM တို့အချိန်နှင့်တပြေးညီပေးပို့ထားတယ်လို့လူခွေးရေးဝန်ကြီးပြောကြားတဲ့သတင်း NUG ရဲ့အုပ်ချုပ်ရေးယန္တရားထဲမှာပါဝင်သူတွေဟာလည်းမြေမြမာလှုပ်ဆောင်နေုံနဲ့မကအသက်ပါပေါင်းထားပြီးလုံနေကြသူတွေဖြစ်တယ်လို့ဒုတိယဝန်ကြီးဦးမော်ထွန်းအောင်ပြောကြားခဲ့တဲ့သတင်းမြို့သားညီညွတ်အစိုးရကာကွယ်ဝန်ကြီးဌာနမှတာဝန်ပေးထားတဲ့ဖရဲသည့်အမြောက်အများတိုးပွားလာတယ်လို့ဒုတိယအတွင်းဝင်ပြောကြားတဲ့သတင်းPRF 2.0 အစီအစဉ်သစ်ရမိမိထောက်ပို့လိုတဲ့ PDF တရင်တပ်ဖွဲ့နဲ့တိုင်းဒေသကြီးကိုရွေးချယ်နိုင်မှာဖြစ်ပြီးတော့ရရှိငွေနဲ့သုံးစီများကိုအသိပေးကြေညာမယ်ဆိုတဲ့သတင်းပါဝင်အခြားသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါရှင်။